လေးရကြပိတ်ထားခဲ့တဲ့ပါကစ္စတန်နဲ့ရေးပါတဲ့နယ်စပ်ဖြတ်ကျော်ရေးလမ်းကြောင်းကိုအာဖဂန်ရှေ့တာလီဘန်အစိုးရကပြန်ဖွင့်ပေးခဲ့ကြောင်းအယ်ဂျာဇီးရာသတင်းဖော်ပြထားပါတယ်လေးရကြပိတ်ထားမှုကြောင့်အစားအစာနဲ့တခြားသောရာများကိုတက်ဆောင်လာတဲ့ထရက်ကားထောင်ပေါင်းများစွာမှနယ်စပ်မှာပိတ်မိခဲ့ရပါတယ်ပါကစ္စတန်ဘက်ကလည်းစီမံခန့်ခွဲရေးဆိုင်ရာလိုအပ်ချက်များကိုပြည့်မီအောင်ဆောင်ရွက်ပြီးချိန်မှာတော့တော့ခန်းနယ်စပ်ကိတ်ကိုပြန်ဖွင့်ပေးမယ်လို့ကြာလာလေးနေ့ကပြောပါတယ်။လိုအပ်တဲ့ဆောင်ရွက်စာတမ်းများနဲ့စီမံခန့်ခွဲရေးလုပ်ငန်းများပြည်ပါကဒိတ်ကိုပြန်ဖွင့်ပေးမှာဖြစ်ကြောင်းနိုင်ငံပိုင်းနာကြာမြင့်နိုင်မှာဖြစ်ကြောင်းလည်းပါကစ္စတန်လုံခြုံရေးရာရှိသူကပြောပါတယ်။ပါကစ္စတန်ကာကွယ်ဝန်ကြီးခါဝါဂျာအာစစ်ဦးဆောင်တဲ့အစိုးရကိုယ်စားလှယ်အဖွဲ့တစ်ခုကကပူးမျိုးတို့တွားပြီးလုံခြုံရေးနဲ့တခြားသောအကြောင်းအရာများကိုဆွေးနွေးခဲ့ပြီးနောက်နယ်စပ်ဖြတ်ကျော်ရေးကိတ်ကိုပြန်ဖွင့်ပေးရန်ဆုံးဖြတ်ခဲ့ခြင်းဖြစ်ပါတယ်။ပါကစ္စတန်ကိုယ်စားလှယ်အဖွဲ့မှထောင်လိုင်းအေဂျင်စီအကြီးအကဲပါဝင်ခဲ့ပြီးသူတို့ကအာဖဂန်ရဲ့စီးပွားရေးဆိုင်ရာယာယီလက်ထောက်ဝန်ကြီးချုပ်မူလာအဗ်ဒူဂါနီဘာရာဒါအပြင်တခြားသောတာလီဘန်ရာရှိများနဲ့တွေ့ဆုံခဲ့ပါတယ်။ဆိုပါတွေ့ဆုံမှုအပြီးနိုင်ပိုင်းချာမှာအစ္စလာမဘတ်မြို့ရှိအာဖဂန်တိုင်ရုံးမှာပါကစ္စတန်တို့ရဲ့ဂတိဖြတ်မှုတချို့ကြောင့်တနင်္ဂနွေနေ့မှာစတင်ပိတ်ထားခဲ့ရတဲ့တော်ဟန်ကုံတွေအိမ်လမ်းကြောင်းကိုကြာလာလေးနေ့မှာပြန်ဖွင့်ပေးမယ်လို့ Twitter မှာရေးသားခဲ့ပါတယ်။ဒိတ်ပိတ်ထားမှုကြောင့်တနင်္ဂနွေနေ့ညမှာစတင်ပြီးထရက်ကားထောင်ပေါင်းများစွာဟာပါကစ္စတန်ဘက်ခြမ်းမှာပိတ်မိခဲ့ရကြောင်းပါကစ္စတန်အကောက်ခွန်ကိုယ်စားလှယ်များအဖွဲ့ခေါင်းဆောင်ကာရီနာစင်ကဲကပြောပါတယ်။ကားတန်းက30ကီလိုမီတာခန့်ရှည်ကြောင်းအာဖဂန်ဘက်ကဂိတ်ကိုမနက်ပိုင်းမှာပြန်ဖွင့်ပေးခဲ့တော့လဲပါကစ္စတန်ဘက်ကဂိတ်ပြန်အဖွင့်ကိုစောင့်နေကြောင်းသူကပြောပါတယ်။နယ်စပ်ဂိတ်ကိုပိတ်ထားတဲ့အတွက်ဖြစ်ပေါ်လာတဲ့ကားများတောင့်တင်းနေခြင်းကြောင့်နှစ်ဖက်စလုံးမှာရူဘီဘီလီယံနဲ့ချီဆုံးရှုံးရနိုင်ကြောင်းပါကစ္စတန်အာဖဂန်ပူးရဲကုန်နေခြင်းများအသင်းနဲ့စက်မှုလုပ်ငန်းဒါရိုက်တာကခန့်မှန်းပြောဆိုထားပါတယ်။ပါကစ္စတန်နဲ့အာဖဂန်တို့ကနယ်စပ်ဧရိယာပေါင်း2600ကီလိုမီတာထိဆက်လျက်ရှိနေပြီးပါကစ္စတန်ဆိုရဘက်မှအာဖဂန်ရှေ့ပြောင်းနေထိုင်သူများကိုစေဟူတာရဲ့နယ်စပ်ဖြတ်ကျော်ခွင့်ပေးရန်ညှဉ်းဆဲမှုကြောင့်ထောက်ဟန်ကိတ်ကိုပိတ်ခဲ့ရခြင်းဖြစ်တယ်လို့တာလီဘန်များကပြောပါတယ်။